ဒီအပိုင်းကိုပြန်လဲစတင်ပြီးဆွေးနွေးမှာဖြစ်ပါတယ်အခုလိုပထမပိုင်းတနာယီခိတနာကြီးမှာဒီကနေ့ကြွက်ရောက်လာကြတော့သင်္นานတယောက်သူသင်္นานသူသင်္นานသားအားလုံးတို့အားအာဟာရဒါနများဖြင့်နိဗ္ဗာန်ရည်စုပြီးလှူဒန်းသောအလူရှင်များမှာမိခင်ကြီးဒေါ်အေဂျီအသက်82မွေးနေ့တရားအလှူဖြစ်ဦးဇော်ဝင်းဒေါ်ခင်ဝင်းမှာသားမောင်ရင်မုန်နဲ့လင်းရောင်ကြီးယူစုမဝန်ထမ်းများကစုပေါင်းပြီးတော့ရွှေတောင်ခောက်ဆွဲများဖြင့်အာဟာရဒါနများကိုနိဗ္ဗာန်ရည်စုပြီးလှူဒန်းသွားခြင်းဖြစ်ပါတယ်။အာလုံသာဓု၃ကြိမ်ခေါ်ဆိုတော်မူကြပါခင်ဗျာ။သာဓုသာဓုသာဓုအဲကျွန်တော်တို့ဒုတိယပိုင်းပြန်ပြီးတော့ဆွေးနွေးပါမယ်နော်။ကျွန်တော်အခုဆွေးနွေးနေတဲ့နေရာလေးမှာတဲ့ထပ်ပြီးတော့ခုနကံမတွေကျွန်တော်တို့လုပ်တယ်ပေါ့နော်ကံ၃ပါးမှာကံမလုပ်တယ်တဲ့နော်အဲ့တော့ကာယကံဝစီကံလုပ်တော့ကံမတွေဖြစ်တယ်ကံမတွေဖြစ်တဲ့ကကံမတတ္တိထွက်တယ်အဲ့ဒီဟာလေးကိုဆက်ပြီးဆွေးနွေးပါမယ်တဲ့ကံမတတ္တိဟာပါဠိစကားဖြစ်ပါတယ်တဲ့မြန်မာလူလေးပဲကံစွမ်းအားလို့အခုသုံးပါတယ်တတ္တိနဲ့စွမ်းအားကိုသုံးပါတယ်နော်တတိယတို့ဒီနေ့ energy လို့ပဲသုံးပါတယ်เนาะဒီနေ့အင်္ဂလိပ်စကားလုံးနဲ့သုံးမယ်ဆိုတော့တတိယကို energy ပေါ့เนาะ commit energy เนาะ commit တတိယအခုကျွန်တော်ပြောနေတာဒီဟာမနောကံတည်းမှာစေတနာကဥဆောင်ရပါတယ်ဥဆောင်ပြီးဝစီကံဒီပြောနေတဲ့အခါမှာကံစွမ်းအားထွက်ပါတယ်ဒါအပြင်ကာယကံနဲ့ပြုမှုပြီးရေးသားတဲ့အခါမှာလည်းကာယကမ္မတတိယထွက်ပါတယ်အဲ့ဒါကြောင့်မို့ကမ္မတတိယထွက်နေတယ်သူကတတိအဖြစ်နဲ့ထွက်နေတာပဲတဲ့เนาะစွမ်းအားအဖြစ်နဲ့ထွက်တဲ့အတွက်ယုတ်တရားလို့ကင်တွယ်လို့မရဘူးတဲ့เนาะသိပ္ပံမှာတော့ကျွန်တော်တို့ကတော့ substantial matter နဲ့ non substantial matter ဆိုပြီးရှိတယ် energy state ပေါ့ဒါကသိပ္ပံကပြောတာကျွန်တော်တို့အချိန်မှာပြောတာကတော့တတိကိုလည်းပဲဒီနေ့အနည်းစားဆုံးစွမ်းအားလို့ဘာသာပြန်မယ်အဲ့ဒီကံစွမ်းအားဆိုကြီးမှာတကယ်ရှိသည်သို့သောယုတ်တရားများခဲ့သို့ကင်တွယ်ရေးမရပါအဲ့ဒါလည်းနားလည်ပါတဲ့အဲ့ဒါလေးတွေကိုနားလည်အောင်ဘယ်လိုရှိလဲဆိုတဲ့ခက်အပြောလေးတွေနဲ့ကျွန်တော်တို့ပြောကြမယ်ကျွန်တော်အခုပြောနေတဲ့အချိန်မှာကန်စွမ်းအားလေးထွက်တယ်ဒါလူသားတဦးပေါ့နော်ဒါလူသားတဦးမှာဝစီကံဤပြောမယ်ကာယကံဤပြောမယ်ကန်စွမ်းအားထွက်တယ်အဲ့ဒီစွမ်းအားဟာကျွန်တော်တို့ဆိုရင်တော့ကျောင်းတွေမှာသုံးပါတယ်တဲ့ field ဆိုတာသုံးပါတယ် field ဆိုတာနေပေါ့ magnetic field ကျောင်းသားတွေသုံးပါတယ်တန်လိုက်စိတ်ကွင်းတယ်ကံစွမ်းအားရဲ့နေဆိုတာပေါ်နေတယ်တဲ့ကျွန်တော်တို့မှာအဲ့ဖီဒီကကျွန်တော်တို့ဒီကထုတ်လိုက်တဲ့ကံစွမ်းအားကြီးဟာထွက်နေတယ်ဝစီကံနဲ့ပြောတော့ကုသိုလ်တွေအကုသိုလ်တွေအဲ့ဒါတွေကတတ္တိအဖြစ်နဲ့ထွက်လာတယ်တဲ့ဘုရားကအဲ့ဒါကအကျိုးမပေးရမချင်းပျောက်ပြီးတော့မသွားဘူးဟောကံရဲ့အကြောင်းကိုပြောပြီနော်ကျွန်တော်တို့ကံလူတိုင်းတွေတိုင်းကမ္မတတ္တိထွက်တယ်တနည်းအားဖြင့်ကံစွမ်းအားထွက်တယ်အဲ့ဒီကံစွမ်းအားကပြုလုပ်သူရဲ့ခန္ဓာမှာစွမ်းအားအဖြစ်နဲ့ဝန်းရံနေတယ်အဲ့ဒီသဘောလေးကိုကြည့်အောင်နော်စွမ်းအားအနေနဲ့ဝန်းရံနေတာနော်ဒါပေမဲ့မမြင်ရဘူးတဲ့အခုလုတ်လိုက်တဲ့ကုသိုလ်တွေလည်းထွက်သွားမယ်အကုသိုလ်တွေလည်းထွက်သွားမယ်အဲ့ဒီတတ္တိတွေဟာအချင်းတစ်ချင်းကြာသောအခါ
ကိုထုတ်လိုက်တဲ့ဆွမ်းအားကပဲအကျိုးပေးခြင်းတန်တော့ကောင်းကျိုးပေးလိမ့်မယ်ဖန်ဆင်းရှင်ပေးတာမဟုတ်ဘူးတဲ့နတ်တရားတွေကပေးတာမဟုတ်ဘူးတဲ့ငါဖျားကလုတ်ပေးတာမဟုတ်ဘူးတဲ့အဲ့ဒါလိုပဲဆိုခြင်းညာရင်လည်းအဆိုးတွေပေးလိမ့်မယ်တဲ့အဲ့ဒါကိုလုတ်ထားတဲ့ကံကကိုယ်ကိုပြန်ပြီး ပေးလို့အဲ့ဒါလိုနားလေရင်ကမ္မတကတာသမာဓိဋ္ဌိသဘောပေါက်ပြီနော်ကိုထုတ်လိုက်သောကံစွမ်းအားဆိုတဲ့နယ်ကြီးရှိပါတယ်အဲ့ဒီကံစွမ်းအားနယ်ထဲမှာကုသိုလ်တွေလည်းထုတ်ထားပါတယ်အကုသိုလ်တွေလည်းထုတ်ထားပါတယ်အဲ့ဒီကုသိုလ်စွမ်းအကုသိုလ်စွမ်းကိုယ့်ကိုအချိန်ကျန်ကြရင်ကောင်းကျိုးဆိုးကျိုးပေးဖို့တာဝန်ရှိသည်ဟုတ်ပြီလားပုဂ္ဂိုလ်တတ္တဝါလားကံစွမ်းအားမှာတာဝန်ရှိတာလားဖရာအ
ဖို့ငါဖျားကြီးလမ်းညွှန်သူသာဖြစ်ပါတယ်တဲ့။เนาะအဲ့ဒီသဘောလေးကိုကျွန်တော်တို့ပြောတော့ဒီလိုကန်ဆွမ်းအားကြီးရှိတယ်ဆိုတာကိုပထမဦးဆုံးအကျမ်းကျွန်တော်ပြောလိုက်ပြီ။ကုသိုလ်ရှိတယ်အကုသိုလ်ရှိတယ်ဒီနေရာမှာအခုဒီလူသားတယောက်ကသေနေတာလားရှင်နေတာလား။ဟောအဲ့ဒီချက်ကလေးပေါ်လာပြီရှင်နေတာကျွန်တော်တို့မြန်မာစကားနဲ့ပြောမယ်ဗုဒ္ဓအခုကျွန်တော်တို့ကမေးရတယ်ရှင်ဖုရားဘာကြောင့်ရှင်းနေတာလဲဟောဖန်ဆင်းခြင်းကတော့ तू ဖန်ဆင်းတာလို့ပြောလားပြောလားအဲဗုဒ္ဓကမပြောဘူးဘာကြောင့်ရှင်းနေတယ်လဲဘုရားရှင်းပြတယ် तू မသိဘူးလားသိလားသိတယ်ဘာကြောင့်ဒီလူရှင်းနေတာလဲဟုတ်ပြီလား तू ခုလိုတဲ့ကံဆွမ်းအားကြီးမရှိဘူးလားရှိတာအဲ့ဒီဆွမ်းအားထဲမှာကုသိုလ်အကုသိုလ်အပြင်သူ့ကိုရှင်းအောင်လုပ်မဲ့ဆွမ်းအားရှိတယ်ဘာဆွမ်းအားတော့ရှင်အောင်လုတ်တဲ့စွမ်းအားမြမလူအခုပြောမယ်ရှင်အောင်လုတ်တဲ့စွမ်းအားရှိတယ်တဲ့အဲ့စွမ်းကသူ့ကိုပြန်ရှင်အောင်လုတ်နေတာတဲ့ငါဖျားလုတ်တာမဟုတ်ဘူးတဲ့အဲ့ဒီရှင်အောင်လုတ်တဲ့စွမ်းအားကိုလည်းသူပဲထုတ်တာတဲ့ဩဒီသားအဲ့ဒီအကြောင်းအရာလေးကိုအခုရှင်းပြမယ်အခုဓမ္မမိတ်ဆွေတို့သိနေတယ်လားရှင်းနေတာရှင်းနေတယ်အဲ့ဒါကိုယ့်အကိုထုတ်ဖတ်တာတဲ့ဘုရားကအဲ့ဒါကြောင့်မလို့အဲ့စွမ်းအားကပဲရှင်းအောင်လုံးနေတယ်အဲ့ဒါပါလေဆိုတာဒီကနေ့ဆွေးနွေးပါမယ်နော်ကျွန်တော်ဒီဓမ္မမိတ်ဆွေတို့ကြည်ကြအောင်ကျွန်တော်တို့သူနဲ့ပတ်သက်လို့ချင်းပြတော့အခုတဏှာဆိုတဲ့စကလုံးတစ်လုံးစပြီးသုံးပါပြီရှိရနေပြီးတော့ဘဝထက်လိုက်ပါမယ်ဘာတဏှာတော့အဲစကလုံးမဟုတ်ဘူးသူတဘာဝကြီးအခုရှင်းပြပါတော့မယ်ဟုတ်ပြီလားကျွန်တော်တို့အခုရနေတာဒီလူဘဝပါဘာဘဝတော့လူဘဝပါခွေးဘဝတော့မဟုတ်ဘူးဘာဘဝတော့အဲလူဘဝပဲလူဘဝကမသိသေးဘူးမရှင်းဘူးလားရှင်းလားရှင်းနေတယ်လူဘဝရတဲ့အခါမှာကျွန်တော်တို့ဆရာတော်တစ်ပါးကိုဒါနမပြုဘူးလားပြုလားအဲဒါနပြုတယ်ဒါနပြုပြီးတော့လူပြီးဆရာတော်တစ်ပါးကိုတတိုင်းလူသလားဆုတောင်းသလားဆုတောင်းတယ်ငါပြုရတဲ့ဒါနကြောင့်မပေါ့လားပါလားလူဖြစ်ရင်လည်းနတ်ဖြစ်ရင်လည်းအဲတောင်းတယ်ဆုံးဆုံးတော့ဘုရားမှာနိဗ္ဗာန်တောင်းတာပါလူလူချမ်းသာနတ်ချမ်းသာကြီးပဲအကုန်တောင်းတာမဟုတ်လားဟုတ်လားကဲအဲ့ဒါလေးကိုဆွေးနွေးမယ်အဲ့ဒီစကလုံးလေးရဲ့အသေးပဲပြောတော့မယ်သူဆိုရင်ဒီဘုရားသေပြီးရင်ဘာပြန်ဖြစ်ချင်တယ်လို့ပြောတာဟာဘာဘုရားကိုတောင်းတာလူဘဝဓမ္မမို့ရင်နတ်ဟောအဲ့လိုတောင်းတာသူဆိုရင်ဘဝရက်ချင်တယ်လို့တောင်းတာလားဘဝဆက်ချင်တယ်လို့တောင်းတာလားဩအသေးပဲလေးကြီးပေါ်သွားပြီတဲ့အဲ့ဒါလို့ねကျွန်တော်တို့မလူခဲ့ဘူးလားလူခဲ့လားအဲ့ဒီခါမှာခင်ဗျားတို့လှူလိုက်တာဟာစွမ်းအားနှစ်မျိုးထွက်သွားတယ်တဲ့ခင်ဗျားကတစ်မျိုးနဲ့မထွက်ဘူးဘယ်နှမျိုးထွက်တော့ဒါနကဒါနစွမ်းအားထွက်တယ်ဟုတ်ပြီလားအဲ့ဒါနစွမ်းအားခင်ဗျားကိုအကျိုးပေးရင်ချမ်းသာရတယ်ဟောအဲ့ဒါသူ့နိယာမပဲတဲ့ကံရဲ့နိယာမပဲဒါနလောက်ခံရင်အကျိုးပေးရင်ဆင်းရဲရမလားချမ်းသာမလားဒါတစ်ချက်ထုတ်ထားပြီးပြီနောက်တစ်ခုငါဘဝဆိုပြီးတော့ပြောထားတယ်ဘယ်သူဘဝတော့ယုံဉာဏ်နဲ့ပြောနေတာလားငါနဲ့ပြောနေတာလားအေးအဲ့ဒါလေးတွေပြောထားရမယ်နော်ငါနဲ့လူခဲ့တာတဲ့ငါဘဝဆိုတဲ့အတွက်ကြောင့်အဲ့ဒီမှာဘဝတဏ္ဍာပါသွားတယ်ဖေဟာဘာပါနေတော့ဘဝတဏ္ဍာဟာပုရုဇဉ်တိုင်းမှာအကုန်ရှိပါတယ်နောက်ပိုင်းမှာအသေးစိတ်လာပါလိမ့်မယ်နော်ဒီနေရာမှာဒီစကလုံးလေးကိုသာရှင်းပြနေတာပါတဲ့ဆိုတော့ဒီဘဝတဏ္ဍာငါဘဝလို့ပြောတဲ့ဘဝတဏ္ဍာအတိပယ်ပြောရင်အခုဓမ္မမိတ်ဆွေတို့ဟာကိုရတဲ့ဘဝကိုသိချင်တာလားရှင်းချင်တာလားရှင်ရှင်နာတကယ်တော့အတုပသွားပြီးတော့ကိုကစကားတော့ပြောတာပေါ့ဟုတ်လားအေးစိတ်မကောင်းပါဘူးဘာညာမပြောလားပြောလားတကယ်စိတ်ပါ
ပြောခဲ့တာပြောခဲ့တာပဲအိညာရဲ့ကိုသိမ်မယ်လို့ကိုအမထေဘူးအဲ့လိုလည်းပဲအကုန်သိခုနာပုဂ္ဂလာအဲ့လိုလုပ်တာဘဝတဏှာတဲ့ဘုရားကျင့်ပြတယ်ဘဝတဏှာရှိရင်သူ့ရဲ့တတ္တိကအဲ့ဒီပုဂ္ဂိုလ်ရဲ့ဆန္ဒနဲ့မှာတေခြင်းနဲ့စိတ်ကိုမရှိဘူးဘုရားဟောလို့တာတနေ့တရားမယ်တနေ့တရားမယ်ဒါခင်ဗျားနားထောင်တာတဲ့ပုဂ္ဂလာဟုတ်လားသူများနေတေတာပဲအတုပါလောက်ကုန်နေတာပိုတိုင်းပိုတို
ဟုတ်ပြီလားစမ်းကြည့်မယ်ပြောမယ်ရှင်းကြည့်တယ်ဟုတ်ပြီလားစမ်းကြည့်မယ်ဆိုဘာကြောင့်လဲအဲရှင်းရှင်းလို့ပဲတချို့လူများဆိုဘာလို့လဲဘာလဲမသိသေးတော့မရှောင်လဲရှာပဲအတ္တတွေကအဲ့လိုလုပ်မိတာကဲအဲ့ဒါကရှင်းရှင်းကြောင့်အခုတက်တည်ပြမှာခင်ဗျားတို့ဟုတ်ပြီလားကျွန်တော်တို့ကအခုဆိုရင်တနေ့ကိုမနာရီလောက်အနေလေးဟောမှာပေါ့ဟုတ်ပြီလား ကျွန်တော်မိတ်ဆွေတွေကပြောတယ်မင်းတရားဟောတယ်ဆိုတာယူယူမဟုတ်နဲ့မင်းကြွားတယ်အဲမကြွားရင်လူမကြိုက်ဘူးတဲ့ဟုတ်လားအင်းနေနေကြွားလိုက်ဦးမယ်ဟုတ်ပြီလားအခုဒီချိန်တနာကြီးပဲကျွန်တော်တို့သင်္นานဆွေးနေမှာပါဒါပေမဲ့အကယ်၍ဒါနောက်ထပ်တနာကြီးခင်ဗျားတို့ပုံနေတပါးတဲ့အကုန်တော်တာမှဖြစ်သွားတာအမယုံဘူးလားကဲခင်ဗျားတို့ကအဟုတ်ယုံပြီကဲနောက်တနာကြီးဒီဆက်နာမယ်ဆိုတာဆိုတော့မိုးမချုပ်
ตั้งแต่วันนี้เส้นหนามาแล้วทั่วไปมาพอตัวได้มาพิมพ์มาเลยเปลี่ยนตัวได้มาพิมพ์มาพิมพ์ได้ตัวได้ตีกูแม่ไม่ตีกูว่ายี่จีเด็บบ่รู้ละพี่ว่าจะไหนยี่จีอ่ะมึงเอ็ดอ่ะบอกว่าจะไหนฮัลโหลกูจะมาตัวบ่มาเป่าหูเลยบอกว่าจะไหนชีเดียสุดละกูตีบุปัตมาลูลาเลยตัวบ่บ่ไปเนาะไอ้ที่ได้ชีนี่เดียบเต็มอ่ะเจ้าเดียดจะมึงคุยเรื่องเจ้าเดียวไม่อยากรู้ละยัยละ ข้องงงขันละทั่วไปละทั่วไปเลยแต่จะว่าไรมาบอกว่าจะน่าชีดีกูรู้โมเรโมกามาขมิ้นรู้ยี่ชงงานเนี่ยมาตีกองนี่มาลาวละล่ะบ้าจีนี่นะบ้าเท่าละบ้าเท่าเด้บ้าไม่ต้องเห็นตัวดูนั่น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 มึงมาลาวละเวลาเนี่ยเยลี่เนี่ยซาไปไปวุลาไปละไปไล่ดอกตุ้ดีเด้ตุ้มันนันได้ชีเด้ใช่ชีเด้ตีกองมายันดูเด้ตุ้ดีเด้ตุ้บอกว่าผมเชื่อสีดอมเองตุ้มไม่ตีได้ตีละตีกองอ่ะเตจินะ อ่ะไม่ได้ยินว่าสุดหัวโตดีดูมาปูน่าปูน่าเอ้าตู้เย่บวชตนาวาตัวบ่บ่มีเนาะเอ็ดหัดดีตนาเบ่เดี๋ยวไปยัดยาห้องนี่ได้ยังเอ้าเราจะนอนร่มมาเอ้ยบวชตนาชิดเนี่ยบวชตนาเนี่ยดานาหุ่นเลยเด้อเอาบิดาดานาสว่างชนะเมงงาบวชสุดเลยเด้อเจ้าน้าท่านจะคุ้มทั่วตัวเลยเด้อบวชตนาทุกเดือนสว่างไอ้สว่างอู่ปาลีลูจะนอนร่มบาคอมรู้สูสันเด็กก้าการสว่างอู่ขวบอะไร ขอการสวดอาทิตย์ทัดทวีปการสวดอารมณ์เอ๊ะสันนิษฐานการสวดอาเขาบีละฮอดีกรรมตัดดีเดียมาสันนิษฐานการสวดอาปานีเดทัดจีไรบีการสวดอารมณ์เดียวไอ้ที่สันนิษฐานการสวดอาขมิ้นรู้บัวได้บัวได้มางาบัวเนี่ยยังไม่รู้เกี่ยวกับรู้เกี่ยวกับสกัดพี่เราบัวทิ้งบีเราไม่เปล่าละ ไอ้รูปยังสว่างช่วยได้แต่เนี่ยไม่อยากพูดไอ้ได้ที่หุ่นตีมันเนาะจะกระโหลกมั่วตัวก็ช่วยได้ยงนั่งลงมาตีไว้เนี่ยพี่นี่ได้เขาบีละถ้าเขางานชีเดียที่พี่รู้จะทำไปพี่เอาละพี่เอาละไอ้รูปยังสว่างช่วยได้ไอ้ที่ลูกกูตีบุรุนี่ละตีธนาคะไอ้ได้เจ้ามือรู้สันเด็กก้าการสว่างดิบชิวได้ชิดะสันเด็กก้าการสว่างชิ่งไอ้สันเด็กก้าการสว่างเส้นเส้นแบบเปียกเท้าปั้นดีเด้อไอ้ได้เจ้าเส้นดีละเลยอ๋อพี่อาเจ้าเลย ไอ้สันนิษฐานการสวดยัดเด็ดที่มาตีเลยอ๋อเพราะว่าถ้าคุณไปตีนี่ละแล้วถ้าบอกว่าเสพเพียวมาสันนิษฐานการสวดมาโกงมือเลยเพราะว่าถ้าคุณมาอภัยชาไล่บอกว่ากูดีเพราะว่ากูแต่ดันเสียเจ้าหนี้เมฆกูเจ้าหนี้เมฆเช่าเจ้าหนี้เมฆเจ้าเนี่ยตูละไปดูไอ้สันนิษฐานการสวดไปเช่าเจ้าเนี่ยพี่เมฆดูว่าพี่มาไหมเอาบีละไอ้ที่สวดอาจจะมาดูลูกกูลูกแค่เดียวไอ้เราเจ้ามาลูกกูเชื่อในทางนี้งาพี่อาลูกด่าแล้วเลยกูว่ากูลูกท่าน ว่าหุ่นลูกท่าราเอ้ยไอ้ที่บวชจะน่ากงเย็นเนาะบวชเดี๋ยวไม่อยากรู้จะหาหน้าพี่ป่าเลยป้าพี่ด่าเนาะด่าเราไปสูงนี่ไหมเจ้าเราพนมตีเสียจีน่ากะเจ้าเราบ้าบ้าจะน่าชีโร่บวชจะน่าชีเร่บวชจะน่าจังสว่างไม่ถูกละทั่วละไอ้เรางาโลกไม่เทเมเน่งาโลกเทเนบียงนั่งโลกไม่ตีเดียบ้าสว่างทั่วนี่บ้าเราบวชจะน่าสว่างทั่วนี่ละตัวบ้าบ้าบินเนาะไอ้เรากูตัวมาตัวมาเป่าผู้เด็กไอ้เราจะมาบวชที่กูเสบียร์เนาะ พิเศษนี่เลยน้องเอริฮานี่แกก็มีแต่กูเดินนักขุนจะน้องเชื่อมยาเลยจ้ารอยาตัวบีบีการนี้เรื่องมากูจะน้องรู้ก
kan ni myo tin ma me aku number 1 sanaka kan swan a ho chano ru ma shi ba de ai kan swan a chaung chano ru shin yin so da shi de tu ya sai yin ti twa me da patama de sin kan naw ta khu de chano ru bwa so da bwa ta khu de la tan daya so de atay bwa ma shi la shi da shi de ai ta chak kle pyan sin me ai da le ni ne sat sat pi lo ma naw ta kan ni ko le ne su ni pi me no chano ru su ni ti ya แกคนน่ะปกปู่กูเว้ยเจอเราเปลี่ยนพี่แล้วซูนี่มั้ยเนี่ยหลูปกปู่บ่เนาะไอ้ห่าเลวซูนี่มั้ยดาปิสุบมาเตบี้อนาคตบัวยะมั้ยอดีตบัวนี่ไม่ใช่แกล่ะซีแกล่ะเนาะอดีตบัวก็บะเยปะตะนันอ๋อใช่ดิตลอดเล่นล่ะเยลงนี่ได้ด้วยจังดีปกปู่เนี่ยบัวกูอดีตบัวนักขุอนี่เนี่ยกั้นตับปีเล่นล่ะยะๆเนาะอดีตบัวตะคุชื่อมั้ยเนาะอดีตบัวตะคุชื่อมั้ยไอ้บัวนี่อารมณ์ว่าตูหลูผิดแค่ ปฐมบัวมาหลูผิดแค่ได้เฉยๆมาเลยเว้ยกุโซนี่บะลุล่ะลุล่ะอกุโซบะลุล่ะลุล่ะเอ้ไอ้ดุโลลุเตหุบีล่ะไอ้ห่านี้โหมัดทาอ๋อแกกุโซ3กูอกุโซ3กูเก้งกินานเนี่ยป่ะเนาะบ่าวซะรออกุโลเก้งกินานเนี่ยเปียวได้คาจ่อนาเลยลุเว้ยลุเนาะจ่อนเราอ่ะตินนี้สนิทมาเนเนเปียงนี่ล่ะแกก้าวบีเนี่ยกุโซ3กูอกุโซ3กูลุเตลุบีดาเนี่ยเลยใหญ่เนี่ยเป้อฉิงจันเนาะกุโซก็แล้วตู่ก้าวจูเปลี่ยนไปเลยมั้ย เอ้อกองโยไปไล่กุโซเนี่ยก็ซ้อนอายอดทัวร์ไปตบบ่มีปะสันต้องเองชื่อมาล่ะกုံทัวร์มาล่ะเอ้อดิโลเว้ยเอ้อดิโลเว้ยโกกวนซ้าอ่ะกองโยไปไล่ไปสวยกองโยเด้มานักขุรอจําเมตะขุรอปုံทัวร์ไปซูจั่วแล้วไปไล่ดีดิอ๋อเอ้อดิโลเฉยมาตูเตยทัวร์มั้ยดีมาสนกะกันซ้อนอ่ะไม่ชื่อได้สิล่ะบวชติกูตีท่องไปไล่ไปไอ้สนกะกันซ้อนอ่ะเป้บวชติกูตีท่องน่ะเด้พะย่ะเปล่าเนาะ แกบวชติกูตีนองเนาะดุริยะบวชกูย่ะดุริยะบวชกูย่ะတော့จ้ะปีแก่เนี่ยบวชดงกะตู้กูอโจเป้กล้วยไม่ย่ะได้กันนี่ไม่ชื่อได้สิล่ะกุโซเป็นนักขุเนาะนักขุอกุโซแลเอ้ดิโลซวนอาอภิเนี่ยไล่ป่ะดิอ๋อกันยะตะบาวะเปล่าๆตูเปียนลุกขึ้นล่ะกูลุกขึ้นล่ะซวนอาเนี่ยไล่ได้พี่ปิสุบันบวชมากันติติทําไม่ลุกล่ะลุกล่ะ อ๋อเอ้อดิโลพะยะตูชิ้นเปียนนี่ล่ะหุบพี่ล่ะแกก้าวน่ะแลลงมั้ยตนเราซูดะเนี่ยลงมั้ยแกไอ้มาเว้ยปิสุบันกันเนี่ยก้าวโจเปลี่ยนไปล่ะไม่ชื่อได้สิล่ะชื่อเด้เอ้อไอ้กันเนี่ยก็แลซูโจเปลี่ยนไปล่ะไม่ชื่อได้สิล่ะเอ้เอ้อดิโลปี้ดิมากันเนี่ยตบอดิอ่ะตบอดป่ะพี่เนาะไอ้น่ะเนี่ยดีตบอดตูเสซงเนาะคุณน่ะก็บอกเลยสนกะกันซงอ่ะบวชตนาไม่เป็ดตุ้ยบวชติยามันนี่ปุ๊บล่ะเออตัตติยะบวชก็ไม่ป
ကျွန်တော်တို့ဟိုလေးလာလိုက်တော့မှရှင်းသွားမယ်တဲ့တော့ကံရသဘောလေးတွေကဲပြန်ကြည့်လိုက်တဲ့ခါကျတော့ကောင်းပြီတဲ့ကုသိုလ်လည်းသုံးခုပြန်ပါမယ်တဲ့အကုသိုလ်လည်းသုံးခုပြန်ပါလာတယ်တော့အဲ့အဲ့ဒါလေးတွေကျွန်တော်တို့တွေးသွားပြီကဲဒီဘဝရတော့ကံတည်းတယ်မလုပ်ဘူးလားလုပ်လားခုကဲအခုကျွန်တော်တို့ဘဝတည်းရတော့ကုသိုလ်တွေမလုပ်ဘူးလားလုပ်လား ခင်ဗျားတို့ဒီနေ့ကုသိုလ်တွေလုပ်တာအကုသိုလ်လိုချင်လားကုသိုလ်လိုချင်လားအဲကုသိုလ်လိုချင်လို့လုပ်နေပြီတော့ဟောဒီမှာအကုသိုလ်ဝင်ကျူးပေးလိုက်တယ်အဲ့တော့ဘယ်အောင်မြတ်ဖြစ်တာဖြစ်တာဘုရားဘာသာရေးမျက်စိမလဲဘူးလားလဲတာငါကောင်းတာလို့လားကောင်းကျိုးမရဘူးဆိုတဲ့အတွေးတွေဝင်သွားပြန်ပြီတဲ့တစ်ချက်ကဲမထူးပါဘူးဆိုပြီးတော့အခုခေတ်လူငယ်တွေကတောက်တောက်ဆန်းဆန်းလူမင်းသားဆိုပြီးမနေဘူးလားနေ
ျက်စီမလဲဘူးလားလဲလားဒီလူတွေမဟုတ်တာလုပ်တဲ့လူတွေတော့အစဉ်ပြေလို့မင်းတို့ပြောနေတာပဲတို့ဟုတ်တာလုပ်တဲ့လူတွေတော့ဘာမှမဖြစ်ဘူးလို့မပြောလားပြောလားအဲ့တော့ကံကမျက်စီလဲเสียဖြစ်မသွားလားဖြစ်သွားလားအဲ့ဒီနေရာမှာကျွန်တော်တို့ဗုဒ္ဓဘာသာတွေကစောစောပိုင်းကကံကံအကျိုးနားလေတာကပစ္စုပန်ဘဝတစ်ခုတည်းကိုပဲတွတ်ထားတာသဘောပေါက်ပြီနော်ကံကပစ္စုပန်ဘဝနဲ့တွေ့ရမှာလားတန်တရားနဲ့တွေ့ရမှာလားဒါကြောင့်မလို့ကံနဲ့ရှိတယ်တန်တရားလည်းအခုတန်တရားလည်းရှိတယ်ဆိုတဲ့အတိတ်ပဲကတန်တရားမှာကိုဖြစ်ခဲ့တဲ့ဘဝတွေရှိတယ်ဘုရားရှင်းပြနေတယ်အဲ့ဒီဘဝတိုင်းမှာမင်းဟာကုသိုလ်လည်းလုပ်ခဲ့တယ်အကုသိုလ်လည်းလုပ်ခဲ့တယ်အဲ့ဒါတွေကအကျိုးမပေးရမချင်းမင်းနောက်ကိုလိုက်နေတယ်ဆိုတဲ့အချက်ကိုထည့်သွင်းတွက်ချက်မှသာလျှင်ပြည့်စုံတယ်ဟုတ်ပြီလားအဲ့ဒါကြောင့်ဘဝတစ်ခုကိုကြည့်မယ်ဆိုကံမှာနှစ်ပိုင်းကွဲသွားမယ်အတိတ်ကပါလာတဲ့ကံဆောင်ကရှိလားရှိလားပြစ္ဆုတ်ပံကံတေကောမလုပ်လားလုပ်လား
Etalu, Nale, Pizzo, Napizola, Pizzo, who take out Winadago, Dumia Luda, Colo Kerala, Colo Kera, Dumia Piamala, Kobe Piamala, Kobe Piamare, Eddie Napaigu, Tima, Chanorua, Kangai, Juma, Senzaro, Pizzo, Mami, no? Kegu, and I live Chedi Viro, Chanoro, Ludi Nale, now that Zagalone, Twepe Vido, Lila Jaya. Chanaro Nale needed Kanyan Maria Lun in any Pio Jaya. Sabi Matin Habidabe, Kanye, Nyaye, Uriya, a Zagalone, Chanaro, Ludai Javu, Horima, Kangani, Minyan Chalai. And that little Lila told me, not Chanaro. Deep Bone Leva, Deep Sissin Leva. Deep Ludale, Deep Sue. Piso Bank, Kanswa Ale, Side, a Tega Kanswa Ale. She did not in the hook in a room, you mean. Hurry, cancel it, David. Take cancel out, copper. Pau copper. Take cancel out, copper. Take a look at a candy, Mima. She did. Take a look at a copper. Young Riau, Pia, Piso Bank, and look copper. Pia. Back and look copper. Oh, come on, the bank was out. The bank was out, you know. They can surround or maybe in Lumiano, who they could look at. Tau Gora, Tabi, me, Piso Bank, I know, Shida Shida, Eda Roku Pai, Mamma Lamala, Eda Jamalu, a day can see on Yaleve, a day can go Ako Jamalu, Piso Bang Yamuriauro, Akuame, Piso Bank and Shijan or Lego, Eda will let Hama Tama Takada, Tama de Tilu Kora, no, the Chora, a day can go to the Kanadida. Ah, a day can see it. And I don't take and going and come, Bama, Malobus, or how you see it. And I a day can go up, piss up by Yamriola, a piss up by Yamriol, Akua Valime, Piara Pure, take out me Eddie Halibu. Yan Sures, a lonely Nenedi tape your maid, Yanara, no? Bali Yanara, Yamalu, Tijeno, Vedivia. Say get a little bab, no? Yanasura. A duck later, I don't mind General and Yam Chitra, not to do Bali, Sabi Pinachi, Mapura, Obra. เออญญสุติมาติเจผู้จรเราวิปัตตนาตัวเราเมย์สรยุทธบาวะสิทธบาวะนันทบาวะรู้ติยอมมาดิผู้ติเจนสุติมายุทธบาวะเนี่ยมาแท้มาล่ะนันทบาวะเนี่ยมาแท้มาล่ะนันทบาวะเนี่ยมาแท้มาติเจนสรสิทธิ์กูပြောတာပါတဲ့แกไอ้ติเจนนี่กูจรเราเบลุติล่ะเนี่ยเนเนมีมั้ยจรเราลุบัวกูยောက်ไปสรเนี่ยสาเตียนอ่ะอเตียนล่ะเตียนล่ะ ปรมาวุโสมูลานะดุติยะอเลไดตติยะอัตตันตรงเจตินเนี่ยเราบูรานะปัญญาไม่ตื่นล่ะตื่นล่ะบูรานะปัญญาตนเราไม่อ่องล่ะอ่องล่ะบูรานะอ่องเนี่ยลูกไม่เปล่าล่ะเปล่าล่ะบูรานะปัญญาตนเนาะตีดาล่ะไม่ตีดาไม่ตื่นล่ะตีดาล่ะตื่นล่ะตีดาตื่นล่ะตีดาเลไดอ่องเนี่ยสรเลไดอเส้นตีดีไม่รู้ล่ะไม่ตื่นล่ะตื่นล่ะ เตนโลบาเอ้อเลด้าเอาเลยเลด้าอเส้นตีดีโกเลด้าญานลูกขอบาดิอ๋อดิบะไม่ใช่มั้ยล่ะရှင်ล่ะญานสุติมาอโลโลผิดตาล่ะบายนันนี่เอ็นเทรนนิ่งบาดิโกกไรตื่นจ้าย่าเดเล่ล่าย่าเดพะยาเอ้อเปล่าเปล่านี่ล่ะญานสุดาอโลโลผิดตาล่ะโกกไรลุ้ยย่ามาล่ะโกกไรลุ้ยย่าเมะตะยามุโลเลด้าญานผิดบ่สิเลด้าอ๋อลุ้ยบาดิเอ้อดาบาญานผิดโตเลด้าญานเลด้าอ๋อเลด้าตะขွင့်ไม่ปิวล่ะปิวล่ะ อ๋อเลราอ๋อเลราญาณเลราอ๋อเอ็ดแท้ดันแต่ขွင့်ปิ่ดแท้ดันอ๋อเอ็ดแท้ดันญาณกาวบีอลุ้ดทวาชอกเดมูลาดันเนี่ยอ็ดแท้ดันเนี่ยวชอกเดบดุขันบากว่าโลญาณกว่าโลตบอปอกพี่เนาะไอ้เอ้อซวยนิยมชอกจินญาณโสธีมาอโลโลไม่อ่ะบ่ถูกพี่ล่ะตินจาจินเลลาจินสีบูจินจองญาณผิดดิอะกูธรรมเมษวยโตดิ วิปัตตนาปัญญาญาณဖြစ်ဖို့အိမ်မှာထိုင်းနေသလားသင်္ကန်းခမောက်လာသလားအော်မမှန်ဘူးလားပါအဲ့ဒါလို့လာတဲ့ဝိရိယရောမပါဘူးလားဒီလိုကြောင်းတက်တော့ဝိရိယမပါဘူးလားပါလားရေးတယ်မှတ်တယ်ချက်တယ်ဒီလိုဆိုရင်ပြစ္ဆုတ်ပံကံမှန်သမျှဘာနဲ့ပါဘူးကောက်ပါ
Eda Bionida, Dilu Piero Pina Danida, Nayan Tadala, Yamuria, Edlu Pia, Quebionida, Nalulo Takerala, Yamuria, Swana, and Yamuria, Swana, Eragu, Akuba, Pia, not a piece of Pankaya, David, Lido Bibi, get Sabi Lila Jazu. ဥပမာလေးတစ်ခုပေးကြစို့ကျွန်တော်တို့အလုပ်လုပ်တော့ညာညာနဲ့ဝရိယပေါ့ခင်ခဏလေးလေးနဲ့ပြောမယ်ညာငါတရားဝရိယတရားစိုက်ထုတ်တယ်သူနာမည်ကဥပြင့်ကျွန်တော်တို့စီးပွားရေးလောက်တာရှုံးနေလို့လားမြတ်ချင်လို့လားအမြတ်ချင်လို့အရင်နေရညာနဲ့တရားဝရိယလက်တရားထွက်လာတဲ့ရောင်းလို့ရတာ 1000 လေးမြတ်လာအများကြီးမြတ်လာကဲဥမာကျွန်တော်စဉ်းစားမြင်အရင်ကနေရာပဲရှိတယ်4000ရရရောမပြတ်ဘူးလားရရရောရရရောခုအဲ့ဒီတဲ့အစမတန်မြတ်တဲ့ခါတွေမရှိဘူးလားဖြစ်လားတချို့လူတွေနည်းနည်းလောက်ကြီးများများရတယ်ဆိုတဲ့ဟာကြီးတော့မတွေ့ဘူးလားတွေ့လားအေးအဲ့ဒါလို့ဖြစ်တဲ့ကံကားတဲ့ဒီလိုပေါ်လာတဲ့ဟာတွေကပြစ္ဆုတ်ပန်ညံဝရိယတော့ပါရမယ်တဲ့ဗျာဘာတော့ပါမှာလို့ ပြစ္ဆုတ်ပညံဝရိယနဲ့လုတ်တဲ့ကံကိုအတိတ်ကံတွေကဩကုသိုလ်ကံတွေကအချိန်တန်းလာတော့ပြစ္ဆုတ်ပညံဝရိယရတာတဲ့ပေါ်ရအောင်လို့ပံ့ပိုးပေးလိုက်တယ်တဲ့အဲ့ဒါကြောင့်လုတ်တာတဲ့ပို့ပြီးတော့မရောက်လာရလားအဲအဲ့ဒီကံနာမည်ကိုဥပဋ္ဌမ္ပကကံလို့ခေါ်ပါတယ်တဲ့နော်ပါဠိလိုဥပဋ္ဌမ္ပကကံနော် ကံမျိုးရသွားပြီးပြီအဲ့ဒီကံတွေရှိရင်အဲ့ဒါကြောင့်တချို့ကအဲ့ဒီလိုကံမျိုးတွေရှိတယ်ဆိုတာမသိဘူးတော့လုတ်တိုင်းဖြစ်တဲ့လူတွေမာနတက်နေတာမရှိလားရှိတာရှိတယ်မင်းတို့အသုံးပြလို့ရှုံးတာဟုတ်လားငါအကုန်အောင်မြင်တယ်ဆိုတာသူအတ္တကြီးတွေမကြည့်ဘူးလားကြည့်တာကြီးသွားတယ်တဲ့နော်အမှန်မသိခြင်းကြောင့်အမှားဖြစ်တာလားအမှန်ဖြစ်မှာလား ကဲကံကံအီကျိုးကိုတည်တဲ့ဆရာဝန်ကြီးတယောက်ကသူပြောဦးတယ်နာမည်ကြီးတဲ့သူဆေးခွင့်ပဲလူမမသိဘူးကြည်စားအဲ့တော့ကျန်တဲ့ဆရာဝန်ကြီးအချင်းကြီးကသူ့ကိုပြောတော့ဟိုကမင်းကတော့ကတကယ်ကံကောင်းတယ်တော်လဲတော်တယ်မင်းကူးလိုက်ရင်ဘယ်လူနာမှမသိဘူးဆိုတော့သူကဗာပြန်ပြောတော့မဟုတ်ဘူးကွာငါရှိကိုလာတဲ့လူနာတိုင်းကမသိမဲ့လူနာကြီးပဲကဲ သူတော်တယ်ဆိုတော့အကြီးမြောက်ခံတယ်လားကံကိုလွှဲချနေတာလားဟုတ်တယ်သူကံကပါနေရင်အဲမသိမဲ့လူနာပဲဒါတော့သူနာမည်မကြည့်ဘူးလားကြည့်လားအဲ့ဒါပြောနေတာဒါအဲ့ဒါကံနဲ့ဆိုင်တယ်သဘောပေါက်ပြီနော်ကဲအဲ့ဒါဥပဋ္ဌာမကံတကယ်နောက်လူအလုပ်လုပ်တယ်နောက်လူကဥလာကအလုပ်လုပ်တယ်နော်ဥလာကအလုပ်လုပ်တယ်ဒီတိုင်းပဲလေညံတရားဝရိယတရားလို့ပြောပါရလာတဲ့ဟာ 50%ကံနေနဲ့ပတ်သက်လာရကိုလှုပ်တဲ့အခါမှာညံရောဝရိယရောလှုပ်တယ်မှန်ပါတယ်တဲ့ကိုစိုက်ထုတ်တဲ့ညံတရားဆိုတာပြည့်သလားဝရိယတရားပြည့်လားဆိုတာပြန်ပြီးသုံးသပ်ဖို့မလုပ်လားလို့လားအဲကိုလုံငန်းကိုပြန်သုံးသပ်ခိုင်းတယ်ကဲဥလာကတဲ့ဒီနေ့လျှက်စစ်ပစ္စည်းတွေကို export import လုပ်တယ်တော့လျှက်စစ်ပစ္စည်းတွေနိုင်ငံခြားကနေသူသွင်းတယ်ကဲသူလှုပ်တဲ့လုပ်ငန်းပေါ်မှာကျွမ်းကျင်ဖို့မလုပ်လားလို့လားအဲသူနောက်ကြောင်းနေလိုက်တော့သူဟာ တက်ကတော်မှာလည်းပဲဘီအီးလျှက်ရှင်းနဲ့ပွဲရတာ။ဩော်ဒါသူပြည့်စုံ။ချက်ချင်းမလုပ်သေးမနဲ့နိုင်ငံဝင်ထိုင်းတဲ့ခါမှာလည်းပဲညွန်ကြားရေးမှုဖြစ်တဲ့ဒါဝင်ထမ်းဆောင်ခဲ့ပြီးတော့အင်ဘဲလက်ပင်ချင်ယူတယ်။နောက်ကိုပိုင်စီးပွားရေးလုပ်တယ်ဆိုတဲ့အတွက်သူ့လုပ်ငန်းပေါ်မှာသူစိုက်ထုတ်တော့ညံချွတ်တဲ့မှုမရှိပါအပြစ်မတင်နဲ့တော့ဘုရားသုံးသပ်လိုက်ပြီ။ဟုတ်ပြီလုပ်င
Pete, Mangamu, Mimi Comuniani, Peter Mapiane Kama, Comunian Southern Move Mangamu, Go Win and Abo Matinjo Musu, Wariari, Chirajira, Ella de Lemmane Suyen, Pia, Niane Wariama, a Pit Mashiva. May a take a Akuduri win out of a car. Go look at it. Akudu sojo win it, hey, Yadoka. Go yadin that of my yavet, social data mule, Pinai Mari. No, Eddie Kanguro, Upa P. Lakaka, no Kovari. No, General Upa P. Lajibo, no, Upa P. Lakaka, no Kovari. Hodi Kani.
to Dabi, no? Kandongu, no, to Dabi. Can now so can it the Kuwa or the number day? Dara Ludaima or Picade, did Dongu Maroshi. Ludaima Picade, no? Eraga. Whoever wanted to go out to the bar at the good, that cage. Tibama at the two day, Ubi Sidaka, Shirashida. Kataime, La Yakayame, Tatu Kayame, no? Eddie Kamu, Ubi Sidaka, no? Can leave you, General Kane Patano, General Tibu, Machimete, who Sunivari, can leave you Padua Bibi, Namatika Sanaka, General Rogu, who Shion Lodide, Ogurain Bawatan at the Tatu day, Hounia Shion Lodi at the Tatu day, Motoka, Petri Lou, and Yutuanida, Kanaru Kanswan Ariga, not to be Chimia Bime. Uba Tamagana, Kogo, Kongo, Bebo, Shigen, Chinai, Kunime, Erika Jain, who looked at the other than a Pilame, Dilubionida. No Pube Kandiga live in Nisa Mesui, Kogo Nisa, who looked up down, Mayana and Moose, or the Pia Diego, Senior Mari, Elo Senior, who Ula Pia Kitanu, Tia, to the Bibi. Dunya Wiyama, Pimsu, a take a name Sam Lassina, Dilosa, General Yazagana, Dikala, Nau. Kaungjo pini kala la, sojo pini de kala. E sojo pini ne kala so yan dami luma la, tining tining luaro wala. A yada lau ne tining um lula lula. E ran yame. Tama wabi na. Tjo amatiu balau sojo tumia iya chilo me uimyo uine lai me so y. Jo pini agale akudo pini de solo pum sola sola. So dami e ran yamuri aya. Akudo jo pini de kala ma. Jo ya. Nemia jin yapi ne menya ngajau so y. Akudu Taluda, Pula Hula, a Jobe Rade, Akudu, a Chene Yampirade, Akudu Sura Kaunara Surala, Ero Piara Pure, Akudu Winero D, Kudu Miami Lugo, Lude Piara Luciania, Akudu Miami when I was Pabiaman Lugo, Edlo Bioni, Kango Kaneve Piano Tayami, Piola Piola, E Edelu Bionida, Era Yamuru, Yamuria, Nale, so ye. ဒီလိုကာလာမျိုးဖြစ်ရင်ခင်ဗျားတို့တော်တော်များများတော့မြတ်သွားဖြစ်ဗီဒင်ဆရာပဲမေးတတ်တယ်ဒါနဲ့လူတိုင်းအပြစ်မပြောပါဘူးမေးရမှာပေါ့ဟုတ်ပြီလားမေးတဲ့ခါကျတော့ဗီဒင်ဆရာယနေ့အမချိန်ဦးလိုက်ချိန်လာအပြစ်ရွှေဆန်တော်သွားဟုတ်ပြီလားဘယ်နှစ်ပတ်ပါပရိစိတ်ဒါကောင်းတာမဟုတ်လားဟုတ်လားရွှေချမဟုတ်လားဟုတ်လားအဲ့ဒါတောက်ရည်လူဆိုတာဒါနာတွေဘယ်လိုခိုင်းလို့လုပ်ခိုင်းလားအဲ့
ဘေးရင်ဆရာခိုင်းလိုက်တော့ကုသိုလ်ကံနေလို့တော့ကံကိတ်ကောင်းတာတော့ကောင်းကျိုးမရနိုင်လို့ရတယ်ဒီလိုဆိုရင်ကုသိုလ်ကံနေအမြဲလို့ဖို့ဘေးရင်ဆရာခိုင်းမှလာကိုယ့်ကိုလို့မရဘူးဒါမစစ်စားတဲ့ကစစ်စားပါအထာကျွန်တော်တို့ကစစ်စားပါအခုဒီလိုကံနေကိုရှင်းပြလိုက်တော့အခါဘုရားကအနမတက်ကတန်တရားဆိုတာဘဝကြီးကအရှိကြီးပဲတဲ့မဖြစ်ဘူးတဲ့ဘဝဆိုတာမရှိဘူးတဲ့ဘဝပြောပြီးပြီဘာမှမစစ်စား
ကျွန်တော်တို့ကတော့ဒီလိုမျိုးပဲဖြစ်နေတာပဲအကုသိုလ်တွေတတိယတိုင်းမရှိတာကြီးတာရှိမယ်အခုတာမန်မကြည့်နဲ့အပယ်ချမဲ့ကံကြီးကြောက်ဖို့မကောင်းလားကောင်းလားအေးအဲ့ဒါပြောတာအဲ့ဒီလိုကံမျိုးကိုတားဖို့ကြတယ်ဘုရားရှင်ပြောတယ်ဝိပဿနာကံနဲ့ပဲတားလို့ရတယ်တဲ့တာမန်ကံကြီးကတားလို့မရဘူးတဲ့နော်သဘောပေါက်ပါတယ်ကြောက်မလို့ အခုဒီလိုဖြစ်တဲ့အချိန်မှာလည်းပဲဘုရားကုသိုလ်လေးတွေများများလုပ်ဖို့မလိုဘူးလားလို့လားအော်တို့အတိတ်ကံကြောင့်ချိုးနေပြီဒီလိုဆိုရင်ဘုရားတရားကိုထပ်ပြီးတော့ပို့အားချရမှာဟုတ်ပြီလားလူကြီးမိဘစသဖြင့်တော့မှယဟန်တန်ခါများလူချင်းတန်းချင်းကိစ္စတွေမရှိတာရှိတာဒါတွေအားလုံးယတနာ၃ပါးနဲ့ဆက်တဲ့လုပ်ငန်းတွေကိုပြောတာအဲ့ဒါတွေအားလုံးကဖိပီစီစီလောကမှာအဲ့ဒီမှာအပြောလေးဆင်နေရမယ်အနေထိုင်လေးဆင်ကျင်
ကောင်းတဲ့ကထဝင်တဲ့အချိန်မှာခင်ဗျားတဲ့ကောင်းတာတွေမလုပ်လားလုပ်လားအဲကောင်းကျိုးတွေနှစ်ဆမတိုးလားတိုးလားအဲ့ဒါကံကံရေးအကျိုးပါပဲသဘောပါပြီနော်ကဲအဲ့ဒါကြောင့်မလို့ဒီကံတွေကိုကျွန်တော်တို့ကကျွန်တော်တို့လိုပဲမိသားစုစာဝင်တွေယူလုံးမန်းနေတဲ့အချိန်မှာအကြံပေးနေတာကအတိတ်ဘဝပေါင်းများများစွာဟာဘာတွေလောက်ခံမှမမှတ်မိပဲဟုတ်ပြီလားအဲ့တော့အဲ့ဒါကိုရှော့တွက်လို့တော့ မရဘူးတဲ့အဲ့ဒါကိုကာမိဖို့ဒီပြစ္ဆုတ်ကံကမှာနမတိကမနေ့မိုးလင်းတာတည်းအစားပြီးကုသိုလ်နဲ့စပါဩအကြံပေးပြီဘာနဲ့စပါလို့အခုခင်ရတော့အဲ့ဒါတော့မလုပ်ဘူးမနေ့မိုးလင်းတာနဲ့အလုပ်ပဲကုန်လုပ်နေကြတယ်ဟုတ်ပြီလားဘုရားရှိခိုးတာနည်းနည်းရေဟုတ်တယ်တကယ်လို့ကပါကုသိုလ်တဲ့အဲမနေ့မိုးလင်းတာနဲ့ဘာနဲ့စမို့ကုသိုလ်နဲ့စမင်ကုသိုလ်မှလည်းပဲ
we badana kudo lo nai amin lo me we badana ma lo nai ne a chei ma mitta kamatan lo bi ba mitta ha we badana a shi bi phit ba ba jaw mitta lo kai ne de pyo do me ti mitta kamatan pwa lo na yi a myai ma paw 10 minit 15 minit so lo lo de au bi la a lo ko ko dai ti bli sin ya da wu lo jin na ma lo jin mu yoga phit da wu lo jin na ဘေးအန္တရာယ်ကြမှာလိုချင်တာမလိုချင်ဘူးဆိုကိုချင်းစာစိတ်နဲ့ကိုအပေါင်းသင်းနဲ့အဲ့ဒါလိုဖြစ်စေချင်တာလားမဖြစ်စေချင်တာလားအဲ့ဒါလိုမဖြစ်စေချင်တာကိုမေတ္တာခေါ်တယ်မေတ္တာဆိုဒီမှာသူတစ်ပါးအကျိုးကိုလိုလားချက်ကိုအကျိုးမဟုတ်ဘူးတော့ကိုအကျိုးနဲ့မကြည့်ဘူးသူတစ်ပါးအကျိုးကိုလိုလားတာကိုဘာလို့ခေါ်တော့အဲ့တော့ကိုမစင်ရဲ့ခြင်းလို့အာတတ္တဝါတွေအားလုံးပေါ့နော်ချမ်းသာကြပါစေကျမ်းမာကြပါစေဘေးကင်းကြပါစေဆိုတဲ့မေတ္တာစိတ်ပါလက်ပါပို့ဖို့လူတွေအဲ့ဒါကိုတိတိကျကျပြောမယ်ဆိုရင်လင်ဖြစ်သူကဇနီးသားသမီးဝန်ထမ်းအကုန်ပို့ရမှာကိုရှိမှလာလဲဆက်သွယ်နေတဲ့သူတွေသဘောပေါက်ပြီနော်အဲ့ဒါလို့ဇနီးဖြစ်သူအဲ့လိုအကုန်ပို့ရမယ်တဲ့ကိုနဲ့မုန်းတဲ့သူကိုလည်းရအောင်လာဘူးတဲ့ဘုရားရှင်ကသဘောပေါက်ပြီနော်နောက်ကျရင်အလေးချင်းရသွားမယ်တဲ့အဲ့ဒီစွမ်းအားတွေထွက်နေလိမ့်မယ်တဲ့အဲ့ဒီစွမ်းအားဟာတခြားကြည့်စွမ်းအားဆိုရင်ပြတ်တောင်းပြတ်တောင်းလို့ရမှာလားဇက်တိုက်လို့ရမှာလားအဲဇက်တိုက်လောက်မှာအဲ့ဒါလေးနဲ့ဥပမာတစ်ခုပေးမယ်။ကဲလူတယောက်ကိုသစ်ပင်နှစ်ပင်ကိုခုတ်ခိုင်းတယ်။ဘာကိုခုတ်ခိုင်းမှာလို့သစ်ပင်တွေခွင့် A လဲခုတ်မယ် B လဲခုတ်မယ်။ကဲသစ်ပင်ကိုသူက၅ချက်ခုတ်ခိုင်းတယ်။ဘယ်နှချက်တုန်း၅ချက်ခုတ်ခိုင်းတယ်။တနေ့တစ်ချက်ပဲခုတ်တယ်။ A ကဒီမှာခုတ်လိုက်တယ်။ခုတ်ဘူးလားခုတ်လား။ B ကလည်းတနေ့ခုတ်တယ်။အဲအဲ့လိုခုတ်တာ။နောက်နေ့တယောက်တစ်ချက်မခုတ်လားခုတ်လား။ A ကဒီနေရာခုတ်တယ်။ B ကဒီနေရာပဲခုတ်တယ်။ဩတူလား။နောက်နေ့ A ကဒီနေရာခုတ်တယ် B ကဒီနေရာပဲခုတ်တယ်ဩနောက်နေ့ A ကဒီနေရာခုတ်တယ် B ကတနေရာတည်းခုတ်တယ်ဘယ်သူပြသွားမလဲအဲ့ဒါစွမ်းအားလို့ခေါ်ပါတယ်စွမ်းအားဖြစ်ခြင်းရင်ပြတ်တောင်းပြတ်တောင်းလို့ရမလားဇက်တိုက်လို့ရမလားအဲခင်ဗျားတို့ကစိတ်ပိုင်းလုံးမယ်အဲ့တော့ဘယ်လိုစွမ်းအားထက်ပါ့မလဲသွားပါပြီနော်အေးအဲ့ဒါနေရာမှပဲစွမ်းအားရဲ့သဘောဆိုတာအဲ့ဒါပဲတဲ့အဲ့ဒါကိုအာစိတ်တကံကုသိုလ်လို့လည်းခေါ်ပါလေတဲ့အဲ့ဒါပတ်စံပေးရမလားမပေးရဘူးဟဲ့လားဘတ်စကားစီးလေဥမာ10မိနစ်စီးရမယ်ဆိုထိုင်နေနဲ့မြေတာပုတ်လို့မရောက်တတ်ရလားအေးအဲ့ဒီစွမ်းအားတွေဟာကိုယ်မှာဝမ်းရံလာတော့အခါကာကွယ်ရေးစနစ်ကြီးရလာပြီတဲ့အဲ့ဒါလို့ရလာတဲ့အတွက်အတိတ်ကအကုသိုလ်ကံဝင်လဲဝင်တော့မြေတာကမ္မထံအားကတားလိုက်ချင်းညသိန်းတရာရှုံးမဲ့ပုဂ္ဂိုလ်ဟာ10သိန်းနဲ့ရသွားပြီဩ10သိန်းရှုံးမဲ့ပုဂ္ဂိုလ်ဟာ9သိန်းနဲ့ရသွားမယ်အဲ့ဒါကံကံကြီးအကျိုးပဲတဲ့တချို့ကငါကုသိုလ်လုပ်နေတဲ့နဲ့ရှုံးတယ်လို့ပြောလားပြောလားအကုသိုလ်လုပ်ရင်ဒီတဲ့ဘူးရှဲကုသိုလ်လုပ်နေလို့အဲ့ဒါလောက်နဲ့ရသွားတာကိုတခြားမှသဘောမပေါက်ဘူးတဲ့နော်အေးအဲ့ဒါကြောင့်မလို့အကြံပေးမှာကတစ်မနေ့မိုးလင်းတာနဲ့စီးပွားရေးလားကုသိုလ်နဲ့စမလားအဲဒုတိယကြမှာဈေးသွားမဲ့သူကဈေးကိုသွားဈေးရောက်ပေါ့ယုံသွားမဲ့သူကယုံပေါ့ကုမ္ပဏီသွားမဲ့သူကကုမ္ပဏီပေါ့ចောင်းသွားမဲ့သူကចောင်းပေါ့အေးအဲ့ဒါဆိုရင်နေ့စဉ်ခင်ဗျားတို့ကာကွယ်မဲ့ကုသိုလ်စွမ်းအားတွေပတ်စံမပေးရပဲနဲ့မရောက်လာရလားအဲ့ဒါတွေရနေတဲ့မြတ်နောက်ထပ်ကြုံလာမဲ့လှိုင်းနေရပြင်းထန်မလားပျော့မလားပျော့သွားမှာတဲ့အဲ့ဒါဉာဏ်ဝရိယပဲကဲဗုဒ္ဓအကူကြီးတာလားဗုဒ္ဓရဲ့ပညာအကူကြီးနေတာပညာအကူကြီးနေတာအဲ့ဒါဘာလဲအဲ့ဒါလို့ဉာဏ်နဲ့ဝရိယပါပဲတဲ့ဉာဏ်နဲ့ဝရိယကိုအားကိုးမယ်ဆိုရင်အဲ့ဒါလို့ရသွားမယ်နော်ကဲအခုဒီကပြောတဲ့ဒီဖြစ်စဉ်လေးကိုဘုရားရှင်လက်ထက်မှာလည်းပဲအဲ့ဒီဥပမာလေးရှိဘူးတဲ့ဘုရားရှင်လက်ထက်မှာကျွန်တော်တို့ဟိုရှင်သင်ဝရိယအမေယူကြားဘူးတဲ့ကလေးကို9နှစ်ကိုဝင်ဆောင်ရတယ်ဒါသူအကုသိုလ်ကံကြောင့်ဘိုင်းနာတာ9ရက်နာတယ်ရှင်သူရိမေတော့ဟုတ်ပြီလားဘိုင်းနာတော့ခုနှစ်ရက်နာတော့မချိပစံခံရတယ်လေအဲနောက်ဆုံးကျတော့သူဖျားအာယုပြုတယ်ရှင်သူရိမေတော့ဖျားကုံတော်တွေကိုအာယုပြုတော့ခလေးလေးကိုချောချောမွေ့မွေ့လိုက်တယ်အဲ့ဒီမှာအဲ့ဒီမွေ့မွေ့ချင်းပဲသူကဖျားကိုတန်းတတဲ့အတွက်ခလေးမွေ့ရတဲ့ဆုံးတက်တော့တက်တာဖြစ်တော့သူကခင်မုန်းတယ်ကိုပြောတယ်ဖျားရှင်ချူသွားပါမနေ့ဖန်ဆပြီးတော့ခုနှစ်ရက်ဖျားနေတော့တန်ခါတူဆုံးကတ်ချင်တယ်လို့သွားဖိတ်ပါဆိုပြီးခိုင်းလိုက်တယ်။ "तू ကမီးနေတယ်ဆိုတော့မသွားနိုင်ဘူး"ဟုတ်ပြီလား။အဲ့ဒါနဲ့သွားပြီးတော့ဖျားကိုရှောက်လိုက်တော့ဖျားကလက်ခံတယ်။ဒါပေမဲ့တခါကြီးရဲ့စောစောရပဲတခါကြီးတယောက်ကလာသွားတယ်။ "तू ကလည်းပဲခုနှစ်ရက်မနေ့ပိုင်းအစားပြီးသူ့အိမ်ကိုကြွပါဆိုတော့တခြားလူကမဦးလားဦးလား။ဦးနေတော့သူ့ရှိကိုလိုက်လို့
ဒီကနေ့ကျွန်တော်တို့ကဘုရားကိုဆုံးမယ်ဆိုရင်ဘုရားကသူ့ရဲ့တပည့်ရှင်နဲ့ညနေမှာကြီးလိုက်တော့ဒီကလေးဟာယဟန်နာဖြစ်မဲ့ကလေးဆိုတာဘုရားသိတယ်အဲ့တော့ချီးမြောက်ခြင်းဘုရားပထမအားနဲ့လက်ခံထားပြီးပြီအဲ့တော့ပထမလူကနောက်ကိုဆုံးမယ်ဆိုရင်ဘုရားဒီကိုကြွလို့ရမယ်အဲ့ဒါကိုဘုရားကပြောလိုက်တယ်သွားပြီးတော့ဟိုတခါကြီးကိုခုနှစ်ရက်နောက်ဆုံးခိုင်း သူဆုံးမယ်ဆိုရင်မင်းစီကိုကြွလို့ရမယ်အိစလန်လေးရအဲ့ဒါအဲ့အဲ့ဒီဟာကိုသွားပြီးအပူဒီတောင်းတော့ရှင်မောက္ကလန်ကသွားပြောရတယ်ပထမတခါဟုတ်ပြီလားအဲ့ဒီသူတို့ရှင်မောက္ကလန်နဲ့စကားပြောတဲ့ဟာလေးကိုအခုကျွန်တော်တို့သင်ပြပါမယ်အဲ့တော့ရှင်မောက္ကလန်နဲ့သွားပြောတော့ရှင်မောက္ကလန်တခါကြီးဖျားနေတဲ့ကတန်ဃာတော်ကိုခုနှစ်ရက်ဆုံးကထားတာရှိတယ်တခါကြီးခုနှစ်ရက်လောက်နောက်ဆုတ်ပြီးပါ တခြားအရေးကြီးတဲ့တခါကိုရှင်ဘုရားကြွကြတယ်။ကောင်းပြီတဲ့အရှင်ဘုရားပြောတော့တပည့်တော်ပြောမယ်တဲ့။တပည့်တော်အချက်၃ရက်တောင်းဆိုပါမယ်တဲ့။အဲ့အချက်၃ရက်ကိုအရှင်ဘုရားသဘောတူတယ်ဆိုရင်တပည့်တော်ခုနှစ်ရက်နောက်ကိုဆုံးမယ်။အဲ့ကတောင်းပါတဲ့။ပထမအချက်ကတော့တဲ့ဒီဘုရားနဲ့တကွာတန်ဃာတော်တွေဆိုတာဟိုတုန်းကအများကြီးသူပြစ်မုံရတယ်။ခုနှစ်ရက်နောက်ဆုတ်ထားမှာနော်။ပတ်စံချီလို့လှူလိုက်တာတ
ဒီမှာတပည့်တော်ရဲ့စီဝါဥစ္စာတွေမပြည့်စည်ဘူးလို့အရှင်ဘုရားတာဝန်ယူနေတာအဲဆင်မောက်ကလာကိုပြီးတာဆင်မောက်ကအဘိညာရတော့ကြည့်လိုက်တယ်သူအတိတ်ကံကိုကြည့်ရတာသဘောပေါက်ပြီနော်ကြည့်လိုက်တော့ဒါကကြီးခုနှစ်ရက်အတွင်းမှာဒါကကြီးရဲ့စီဝါဥစ္စာတွေမဲ့တဘောက်ပြည့်စည်မှုမရှိဘူးပြောတော့ကျင်းတတ်သွားတယ်ကဲဒုတိယမိကုံကတော့အရှင်ဘုရားတို့ပြောတယ်လေကိုယ်တော်လည်းမဆမ်းမီဆန်တော်လည်းမကိ
ma di na. Eh, era tu mi devi. No, di cia cani di cia di la po. Ero chi dai do, di cia yi. Di, quali di ma zhe go, ma zhe bu su, di cia pa pi ura pi la. No, so di cia di pi ro tau me e le. Piane di qua tanga do di lune su da le. Da da di ane sai se, di zan ka di ka ta. Pa ne sai no? Eh, di quali di ma, di pi ro, da da di ane ma pi e puro. Si mi ha pi o nei na. Ero a si ma ma guna pa pi ro di la. Tadaria, Pomine Massage, the Kaide Massage. Pomla Hola. Hey, Tadaria, a day can lap, you so banana. Ella Pomina Saina, the Ganes Saina. Ella Quebionida, Mamuna Mina. Tadaria, Pomine, Massa, a day can in it, Massa, Gunaga, Piacime Sura, Ubisidakana, Degam Saina Saina. Ella go to Tibe Bibi. Uba Pidica can win, Pizio Tari, Massa, Sola, Sola. ဆုံးဆုံးတော့မှာအဲ့ဒါမရှိဘူးဆိုတာပြစ္ဆုတ်ပန်လားအတိတ်ကံကိုပြောနေတာအတိတ်ကံပြီးတော့ပြစ္ဆုတ်ပန်ဉာဏ်ဝရိယဘုန်းကြီးလုံးလို့ရလားဘယ်သူလို့ရမလဲကိုယ်တိုင်အာမရှိဘူးလားကျင်လားအဲ့ဒါကြောင့်သဒ္ဒါတရားဘုန်းကြီးနဲ့မဆိုင်ဘူးတဲ့တခါကြီးနဲ့ဆိုင်တယ်လေဆိုတော့ဒါဆိုရင်တပည့်တော်တာဝန်ယူတယ်တဲ့သဒ္ဒါတရားဘက်ကတပည့်တော်မပြတ်ဘူးကြိုင်တဲ့နှစ်ချက်ကအရှင်
ဒီကနေ့ကျွန်တော်တို့ကမ္မတွေဖြစ်တယ်ကမ္မတွေဖြစ်တဲ့ကတော့စင်စင်ချင်းချင်းလုပ်တယ်ဆိုတာမပါဘူးလားပါလားအဲအဲ့ဒါဘုရားတက်တက်ကတော့လုပ်ရင်ဒီဒေသနာကကျွန်တော်တို့သင်ထားတော့ကျွန်တော်တို့လည်းပဲဓာတ်နဲ့ဆင်ခြင်ပြီးလူ့ဘဝကိုရှောက်ဖို့မလိုဘူးလားလိုလားအဲဒါကိုကျွန်တော်ပြောနေတာပါတဲ့ရမလို့ကမ္မတက္ကရာတာမာဒိဋ္ဌိဆိုတာကျွန်တော်တို့အိမ်အောင်ရှင်တွေဗီဇာစုတွေစီးပွားရှာ
ဘာပဲလို့အပြစ်တော့မမြင်ဘူးလုပ်ငန်းဝင်ရောင်းရင်လည်းຢາလူတွေခဏခဏ အဲ့ဒီလူကတက်တက်တဲ့ဘုရားကသွားပြီးတော့မနာလို့မရှိနဲ့တဲ့ပုပ်လာဟုတ်လားကျွန်တော်တို့ကအဲ့ဒါတွေနားမလဲတော့မဖြစ်ဘူးလားဖြစ်လားဟွာဒီကောင်ကပေါ့ဒီကောင်ကျတဲ့သူပဲຢາလူတွေတက်နေတယ်ငါတို့စူးစမ်းလဲတဲ့ကောင်တက်ကိုမတက်ဘူးဆိုတာပြွဲဘူးလားတွေ့ဘူးလားတွေ့ဘူးတဲ့တော့သူကန်နေဆိုင်နေတဲ့ဘုရားကအဲ့ဒီလူကန်ကောင်းလာရင်လည်းအဲ့ဒီလူဖြစ်သလိုဥပပိတကကံပါလာရင်လည်းပဲမွေးလာ
Namelia. A koga, Luda, Gauni, Takaluda, Pedro, Koga, Namemia, Wobabino,
ไอ้เอ็นเอลโลเว่กูเวนั้นว่าลูกเชนเลเว่เวนั้นลูกแวนดีมาเชียงอ่ะดีลุงอ่ะโปรเจกต์ดีสุดตัวดาวน์ยูอาร์ลีเว่เอามีอะไรเว่เอ้ออะไรอยู่ยารุขามันอยู่ตัวมาขายหนูตัวมีอะไรขายเอ้ออะไรอยู่ไม่ชิวได้ชิดาชิดเดอร์ล็อกกันมาล็อกกันอันเดียร์ลูกเข้ามาเลยด่าดีฮะตัวมีอะไรใส่เนี่ยกูเนี่ยใส่เนี่ยไอ้เราจะโน้ตปฏิบัติการเสียรอนมาเย่กางเกงยีเอจูเล็กขันทาวุ่นจี คนงานเราจะโน้ตดีภาษาภาษาเก็บบอดีลุงนายอยากไปกันรักษาดีรู้ดักเฮดีนายไม่ใช่วูแต่งงานนายดีไม่ใช่เหรอโอเคก้าเอาไปละสวยดีดีเนี่ยเลยไอ้เราเนี่ยเจ็ดเดียกันเนี่ยมาลาทุกท่านถ้าทักมาติดกาวเนี่ยหายไอ้เราเจ็ดเดียจ้าเราเสียรู้ว่าแต่ก็คนเส้นจอบีเลยจอบีส่วนลุยส่วนโน่เนี่ยเจ็ดเดียเนี่ยเจ็ดส่วนอ่ะบ่บ้าตัวเราบ่บ้าตัวเราเจ็ดเดียกันเนี่ยชุดจ้าเราเทียดตะโขว่านายเพียวนี่ละ กระไรไทยเนี่ยคู่บิดอพยูนอกระไรไทยอ่ะเชื่อว่ามีดอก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 บิดอพยูนี่เจ้าตัวละพอแล้วเราเนี่ยพี่น้องเอ้าอ่ะป้อมตัวหนึ่งพยูนี่กระไรไทยเงี้ยวลากันยันเลยเล่นจ้าเมย์เลยมินติชาพยูเด็ดพยูนี่จะรอเบียนเบียนอยู่ตัวเราเนี่ยเราเปย์ไรกว่าเบียนเปย์ไรบิดอดีรุ่นนั้นตัวนี้จ้าเราไอ้นายสูงเลยถ้าจะเข้ามาเดี๋ยวเจ้าหน้าเลยแล้วนั่นเราตู้ดูได้นายไม่ใช่หรอใช่ไหมเนี่ยเดี๋ยวเรานายเบียวเด็ดเปียโนเปียนฮ
ူထားတာအဲ့မင်းတို့ကပိုင်ရှင်အစ်မဟုတ်ဘူးကွာတဲ့အတိတ်ကပိုင်ရှင်အဟောင်းကဟိုတနေ့နေ့ကပဲလာယူသွားတယ်သူပစ္စည်းလို့ငါပြန်ပေးလိုက်ပြီလေမင်းနဲ့ပါဆိုင်လေပဲအဲ့ဒါသူဘာလို့သုံးတာတော့ငါဟိုတုန်းကသူများနာကြီးခိုးထားတာအခုသူပိုင်ရှင်အဲ့ဒါဘာကိုလက်ခံတာတော့ကံကံဤအေးအဲ့ဒါလေးတွေပြောတာတဲ့เนาะကျွန်တော်တို့ကတခါတည်းကျွန်တော်တို့မာစီဆရာတော်ဘုရားကြီးရဲ့အထုပ်ပတ်ဒီတဲမှာလည်းအဲ့လိုဖြစ်ဘူးတဲ့เนาะဆရာတော်ဘုရားစွန်းစားကြွတဲ့အခါမှာဒီကပ်ပါဠိပါတော့ကပ္ပိယလေးလည်းပါတာပေါ့เนาะအဲ့ဒါစွန်းစားပြီးတော့ကျွန်တော်ဆရာတော်ခဏပျောက်ကောအเจ้าသားလေးကအော်ပြောတယ်ဆရာတော်ဆရာတော်ရဲ့ဆရာတော်ကဖဏမရှိတော့ဘူးတဲ့ဘယ်သူခိုးတယ်မဆရာတော်ကမြင်မြင်ပြီးတော့အဲ့ကောင်ပစာကိုပိတ်တယ်ပုတ်ရှိဟဲ့ကောင်ငါ့ကိုတခိုးပြအောင်လူရားထဲမှာမလျှောက်ပြောတယ်ဆိုတော့ဘမှန်ဘူးလားမှန်လားအေးအဲ့ဒါလိုလက်ခံနိုင်မှခမားဒီပါဘူးလက်ခံတာလို့အာကမ္မတက္ကတာတမ္မာဒိဋ္ဌိပါတဲ့ဘုရားကအဲ့လိုရှင်းပြနေတာပါဟုတ်ပြီလားအဲ့ဒါလိုလက်ခံနိုင်ရင်စိတ်ချမ်းသာမှလားစိတ်ဆင်းရဲမှလားစိတ်သူများရောအပြစ်တင်ဦးမှလားဖဏပျောက်တာကအကုသိုလ်သူများပျောက်တာကလည်းအပြစ်တင်တာလေဒါဆိုခင်ဗျားတို့ကအကုသိုလ်အကုသိုလ်နဲ့ဆင့်နေရင်ကောင်းပါမလားအမကောင်းပါဘူးတဲ့เนาะဓာတ်တွေကိုကျွန်တော်တို့ဆင်ကျင်ဖို့ဒီကံလေးတွေကိုကျွန်တော်တို့သင်လိုက်တော့မှဘဝကြီးလျှောက်တဲ့ကမှာမလွယ်ဘူးလားလွယ်လားအလွယ်သွားပြီတဲ့ကဲဒီကံလေးခုတော့ရသွားပြီเนาะကျွန်တော်တို့အခုချင်းပြနေပြီကဲအဲ့ဒီလိုကံနေပြီးတဲ့အခါမှာတဲ့ကျွန်တော်တို့ကဒီနေ့စေတနာလေးနဲ့နည်းနည်းထည့်ပြောပြမယ်เนาะခဏစေတနာကြောင်းမနှောကံနဲ့မှဘသူကဥဆောင်တာတော့အဲ့အဲ့ဒါလို့အဲ့ဒီပုံတွေမှမှာစိတ်ဖြစ်တိုင်းစေတနာပါရတယ်လို့မှတ်ထားပါဟုတ်ပြီလားစိတ်ဖြစ်တိုင်းပါပါတော့အဖေကစဉ်းစားနေပြီဆိုတာနဲ့ဘသူပါနေပြီလို့အဲ့အဲ့ဒါပါပြီเนาะစေတနာတွေလူတိုင်းနဲ့မတန်ဘူးပါတယ်ကဲအဲ့ဒီရဲ့စေတနာရဲ့စွမ်းအားလေးကိုကဲတပူတန်လေးပြောကြသူကျွန်တော်တို့လူတွေတည်တည်လေးသိသွားအောင်เนาะကျွန်တော်တို့မြေထားမရှိဘူးလားရှိတာအဲ့မြေထားခေါင်းတွေရှိတယ်ဒါမြေထားစက်ကောင်းတွေကြီးပေါ့အင်ဂျင်ပေါ့မြေထားစက်ကောင်းတွေကြီးမြေထားကတရွားရဲသွားလာတာနောက်ကတွဲတွေပါသေးတာအဲနောက်ကတွဲတွေပါတယ်နောက်ကတွဲတွေကိုချိတ်ပြီးတော့မသွားဘူးလားသွားလာသွားတယ်မြေထားစက်ကောင်းမှာအင်ဂျင်မှာပါဝါရှိတာရှိတာမော်တော်ကားတွေမှာလည်းပါဝါရှိတယ်အင်ဂျင်ရဲ့စွမ်းအားလေဥမာဆိုကြသို့1000စွမ်းအားဒါသူ့ရဲ့စက်စွမ်းအား1500မများဘူးလားများလား2000မများဘူးလားများလားအေးအဲ့လိုစက်စွမ်းအား꽈ရင်မြေထားပြေးနှုံးမကွာဘူးလားကွာလားအဲဒါလေးကိုပြင်ထားအဲ့ဒီစက်ကောင်းကိုစေတနာလို့ကောက်ပါလေဘာကိုကောက်မှာလို့ဩဘာလို့ကောက်မှာလို့အဲစေတနာကသူ့ပဲတခုတည်းမသွားဘူးတဲ့ခင်ဗျားတို့ကဒါနမပြူလားပြူလားဒါနကိုအလောဘလို့ခေါ်တယ်ဘာလို့ခေါ်တာလို့ဟောနောက်ကအလောဘဆိုတဲ့တွဲလို့တွဲလိုက်တယ်ဟောဘာတွဲလေးလို့ဘယ်သူကဥဆောင်တာလို့အဲ့ဒါလို့ပြောနေတာသဘောပါလားကဲเอโซเนี่ยปกปู่ก็ทานะกูเจตนากูตะทองอาเนี่ยหลุดเลยอ๋อบีโซเนี่ยปกปู่ก็เจตนา1500เนี่ยหลุดเลยซีโซเนี่ยปกปู่ก็2000หลุดเลยดีอาโลมามาปัดทั้งเนี่ยงวยอ่ะ5000เลยบลาดดูหอบพี่เนาะหลุดแล้วงวยอหม่องอ่ะเนาะอตุรุเว้ย
เสดนาสวาตุไอ้นี่เสดนาอะไรอโจปิบาเลยตบบ่พี่เนาะไอ้ห่ากูတော့ซาปิมาเยี้ยดาတော့เสดนานุ่งเนี่ยแท้ๆไปยี้ดาดีโลเก้งกะนั้นเนี่ยပြောလိုက်တော့ကျွန်တော်တို့တောင်မရှိနိုင်ရှင်းလားအေးအဲ့ဒါလို့ပြောနေတာအဲ့တော့လှူတဲ့အခါမှာစိတ်ပါလက်ပါသရာတရားထက်ထက်တယ်လူရေဆွမ်းအားပို့ပကောင်းလားကောင်းလားအဲ့ဒါကြောင့်လို့ညောင်စည်းလောက်လို့ရင် เออไอ้ดิหลุเปล่าล่ะเออเสดนาဆိုတာအရေးကြီးလားမကြီးလားကြီးတယ်အဲ့အဲ့ဆွမ်းအားကိုအဲ့ဒီလိုနားလည်ဖို့လိုပါတယ်တဲ့เนาะအဲ့အဲ့ဒီเสดนาဆွမ်းအားတွေเนี่ยအလုံးလုံးနေတော့ကြည့်အောင်အဲ့အဲ့เสดนาတွေအခုသဘောပေါက်သွားပြီတဲ့เนาะကျွန်တော်တို့ခုနဗီဒင်ဆရာနဲ့ပဲကျွန်တော်တို့ဥပမာပေးမယ်လေဟုတ်ပြီလားခင်ဗျားတို့တခါတရံကြရင်အချုပ်နှောင်ကြလို့ရှင်အချုပ်နှောင်ကလွတ်ချင်လို့ရှင်ဗီဒင်
ကဲသူ့ဘုတ်ဘဝဲတော့ကိုကနိုင်တာလားစာကလေးရောင်းနေသူကနိုင်ပြရလားဘုံထဲကနေမနိုင်ဘူးလားနိုင်တာဘယ်စာကလေးကပျော်ပျော်ပါးပါးနဲ့လိုက်လိုက်ဘယ်လိုလို့ထွက်မပြေဘူးလားပြေးလားထွက်ပြီးတဲ့တိုက်တဲ့လက်ကသူ့သတ်မှန်လားလွှတ်မှန်လားလွှတ်မယ်လို့သူသိလားမသိဘူးအဲမသိတော့ဘာလို့ထွက်ပြေးလားဘဝတဏှာလေးစာကလေးမှာဘာတဏှာရှိတော့အဲဘဝတဏှာရှိတော့သေမှာမကြောက်လားကြောက်လားကြောက်တာတော့အမိခံတာထွက်ပြေ
ตาตุติล่ะอถาอูเปล่าล่ะตัวบ่พี่เนาะเอ้ตัวอยู่พี่แล้วยามแม่นูเนี่ยแท้ไม่แท้อยู่แท้ล่ะยามแม่นูเนี่ยแท้เนาะโหลึดตัวดิตุกันนี้เว้ยนอกตะคําปาจินเนี่ยกองปาดาบลูราดูล่ะถั่วพี่ได้เตียตุย่าๆไหนนี่ย่าดาหอบตัวบวชตะนานเนี่ยชอบเปียนี่ดาหอบพี่ล่ะนอกตะคําล่ะเนี่ยนุ๊ดดิอ๋อ 3កងលូនឡៃទេទូអាចាឡាមកនេនេបៀនឯងទីមកកាយទិសីអាភាត់ឡាកាតៃទីទွားឡាបទុមកអភិសិទ្ធិកែសាកលេមកអភិសិទ្ធិដាលុតដែលទូមកអភិសិទ្ធិដាយ៉ောင်းដែលទូមកអភិសិទ្ធិសាកលេមកអភិសិទ្ធិទេទុយឧបិសិទ្ធកកាទូមកបាកាន់បាឡាឡោអគុកាន់លេមទៅណៃពីទេបបបពីណោទូឧបិសិទ្ធកកាទេដាលុតដែលលូដែរមិនសៃមូលុតដែលលូឯអឆេងគូទីអា လက်ထဲမှာရောက်ပြီလွတ်လိုက်တဲ့အချိန်ကိုကြည့်မယ်ဆိုရင်မနေ့9နာရီဆိုရင်ပြန်သွားတဲ့အချိန်9နာရီမကျော်သွားဘူးလားကျော်သွားလားအဲ့ဒါသူ့အချိန်မဟုတ်တော့ဘူးစာကလေးရဲ့အချိန်ဖြစ်သွားပြီသဘောပါပြီနော်အဲ့ဒီအချိန်မှာသူကုသိုလ်ရလိုက်ပြီအဲ့ဒါကိုနားမလဲငါလှုပ်လို့တည်သွားတာသွားတာပဲကုသိုလ်ရမယ်စာဘာဖြစ်သွားတာဟုတ်အော်တေချာနားထောင်တာတော့ဒါစေတနာကိုကောက်ကောက်ကောင်းကြီးကိုပြောတာနားမလဲရင်ကု
ตัวด้วยล่ะไอ้พญาก็ไอ้ห่านี่ไม่ด้วยเนี่ยละอกุตัวเป็นมาตบบ่ปี่เนาะอย่างบ่รู้สีตนาเนี่ยตบบ่ดีโลตินะเนี่ยอปั้นคว้ยลงไม่เอาล่ะยะตู่อปั้นโกปั้นคว้ยได้ว่าโกมาอเป็ดไม่ใช่หรอกโกก็หลุดแต่ตาวินเจ้าบี้ตบบ่ปี่เนาะตู่มาป่าได้กันจองตู่บ่เจ้าหรอกอุปิเสียกันป่าได้ลูกอมันได้มีเนี่ยสิทธิ์ชิ้นเนี่ยชื่อดีล่ะไอ้ไอ้ห่ากรรมตกะตาตัมมาทิฏฐิ ตัวบ่ปี่เนาะแล้วนอกตะคู่แลมาได้ดาตะคันก็ดีโหลเลียไก่นูใส่ปูได้ดิเป็ดปัดดิมาสวยตองดูสิมาอะเมียรู้ผิดตัดดิมาเลียกูโมดิโมก็สวยเลียลุงงานนี่ลุกจะหอบพี่ดาญาเป้จ่ายตะคาก็จะโมชุบดิเลียเปลี่ยนลาเมสุดแต่คาจะทมิ้นซ้าปูสวยโกไอ้มาไม่เตะหุละเตะดามาหลีก็อะต้องเส้นชื่อไอ้ที่มากูโมดิสวยพ้าดิบ่ปอหุละปอหุละ เออพาร์ตี้อะไรพอสุดแล้วตัวหลีกาบอกจะได้ได้ก็ดีสุดเนี่ยมีตัวถ้าตัวใส่มังค์พิจารณาเลยงั้นเราพาร์ตี้ตัวนี้เขาบีล่ะสุดพี่รอทำไมน่าซาเลยไอ้ไม่เปลี่ยวเนี่ยไปยังเราไอ้เปลี่ยวตัวเราบอกดีเดี๋ยวนั้นสิกะโอ้บางคนตัวตั้งบีบีบอกสิทำไมพิจารณาแต่เป็นเนื้อโมเนี่ยมันเนื้อหนาเต็มฟุตเท่าไหร่หลีกาจีเดียวเขียนยังดีพี่ที่ชาชินานุที่ชาพิจารณาจีเดียขามาตัวใส่เท่ามาประตูเนี่ยไม่มีรูที่รู้ พ่อเด็กแกนิมิตาละพ่อบ่าวใส่มาชุดเราเอ็งเราพี่เด็กเลยหาคู่ตัวจีนอากูตัวจีนเอ็งเราก็กูซาลูกคนเลยปัจจุบันมาปีอาเป็นอากูตัวพี่เลยใส่คนเลยน้องดาปูบันเย่อภิรารุแกคนนั้นก็เฉยเนี่ยพี่เอาไปกูตัวอากูตัวไปนอนไอ้ที่ทำว่าเนมีเดเฉยง่ะแต่เฉยไม่แต่แกเนมีเดไปทายาตัวพ่อเนมีเดไปทายาตัวมาเช่นนายมันเนมีเดเป็นนายมันเนมีเดอ ไอ้ยาเนี่ยเราเปล่าเนี่ยเช่นไอ้จะมีเนี่ยจะมีเนี่ยต้องมีเนี่ยตัวละตัวละ
the meaning, the meaning, the meaning, my power, Nina. Kona, you know, Nima, Betty, my nigger, Edda, Pisobana, a tape you gave me. Edda would be a dandam in Edda, Edda, Akudu, Puanida, Molaula, Edda would dandam in the war, Shina, my name, you get a Yapiru Yara, Pino Yara, a Pia, a little bit. Tama Puani, no more Pia, little Bionida, and your Kudo Sayer, and Savido. เอ้ไอ้เดี๋ยวเราใส่เจ้าหน้าเลยขมิ้นเราโดนเอากูดูเนี่ยก็อเมียเมียมาพินัยมึงบอกว่าพี่เนาะงั้นไอ้เจ้ามาแกไอ้เราเนมีเนี่ยมาทับไปเลยเนาะมาโดนซะเนมีดาละจะไม่ทางเดินละเอ้าซีดนามาป่าวแกเปียวบีเอ้ามาพาชีเยวะทามาวนี่เราไม่มีมูเฉดากูหน้าบีรอเลิกเลิกกูไม่นิ่งละเนี่ยละไอ้เดี๋ยวเราเนมบอดีใส่กะไข่น่ะดูว่าไข่น่ะใส่แท้มาป่าป่าซีดนาไอ้ซีดนาก็ดีเฉดากู พาโกเนโลไคนาลาเลกเลกโกเนไคนาล่ะเอดโลเปียวนี่ดาพาโกเดไคนาบ่ฮู้ตบอปอกล่ะชื่อดากูบ่ติโลเนมิตวาดาเอ้อล่ะเดียวไอ้เสดนามาอกุโตมาเอ้อถ้าดิกูสิ้นซาบ่เปียวนี่ดาดาดิโลบ่สิ้นซาไอ้โกโลได้โลเนี่ยปฏิญาณดิอีเวบ่แต่ฮู้ล่ะแต่ล่ะอกุโตบ่ผิดเต็มเน อภิโกมาตบอบบี้เนาะไอ้ดิโลผิดตาโกกันเนี่ยไม่ซ้ําทุกกันเนี่ยไซเนี่ยไอ้นอกตะคู่พะย่ารู้มาดาเดไอ้อะไรเนี่ยตริถ้าตะระวาลูชั่วมาชั่วเลยสุดะจันนาลาดีเดเอาบีล่ะโกกันเนี่ยพี่รอยุคดิเนี่ยลั้นช่องไล่เดก็คลุกคลิ้นไต่ไล่เดสุดะบาสุบยาดีโปนั่นกองเนี่ยพี่บาเนี่ยพี่ฉิเราคลิ้นที่เราจ้อมาตัวบ่ล่ะจ้อตะละถอนแน่ถอนแน่พี่รอใส่ปะกาวล่ะอะไม่ทุบ่าวงาวุ้ยไล่เมลาดีเดแค่รู้เปล่าล่ะบ่รู้เ
အဲ့ဒါမှအခုဆိုဖြစ်တာစောစောဖြစ်တာကိုပြန်ကြည့်ရင်စေတနာနဲ့ပြန်ကြည့်တမင်တနာလားမတော်တဆဖြစ်တာလားမတော်မလားဖြစ်တာလည်းခင်ဗျားတို့ကကံမဖြစ်ဘူးသဘောပေါက်လားအေးအဲ့ဒီဟာတွေအားလုံးကမင်းနဲ့ဖာမှာဆက်ပြောမယ်လေစေတနာကံကောင်းတဲ့ဇာနာလေးတွေရှိသေးတယ်ဟုတ်ပြီလားဒီနေ့ကဖွင့်မွေးနေဆိုတော့တိတ်မိုးချုံမှာဆိုလို့ဟုတ်ပြီလားတန်တရာတော့နောက်ပိုင်းရက်တွေတင်မှာဘယ်နဲ့တပိုင်းတ
တော့ခင်ဗျားတို့ကိုပြောနေတာကလေးတွေလိုပဲပြန်ပြောရမယ်။ကျောင်းမှန်မှန်တဲ့အေးအဲ့ဒါပဲကျောင်းပေါ့ဘူးလားအခုကျွန်တော်သင်မဲ့သင်ခန်းစာကကျောင်းစာနဲ့အတူတူပဲကျောင်းစာမှာသင်ရုံးကျွမ်းလားမရှိတာရှိတာရှိတယ်ဥပမာမူလတန်းသင်ချာမသင်လားသင်လားအဲ့ဒီမူလတန်းသင်ချာကအလေတန်းသင်ချာတတ်ဖို့အထောက်အပူပေးတယ်အထက်တန်းသင်ချာကတက္ကသိုလ်သင်ချာသင်ဖို့အထောက်အပူပြုတယ်လို့ဒီနဲ့သင်တဲ့ subject ကလက်ဖန်အတွက်အထောက်အပူကျွန်တော်ကအဲ့လိုသွားပါဘောပါပြီနော်အဲ့ဒါကြောင့်မလို့အခုလွယ်လိမ့်မယ်ဖြည်းဖြည်းခက်မယ်ဒါပေမဲ့ခဲစားခက်တယ်လွယ်တာတွေသိသွားရင်အကုန်လုံးလွယ်သွားမယ်ပုံမှန်ကတော့ပြောရင်ကြောင်းမှန်မှန်တဲ့စာမခက်ပဲကဲဒီကြောင့်လို့ဓမ္မမိတ်ဆွေတို့ဒီတဲ့နော်ဒီနေ့ပထမကံဒီအနေနဲ့စေတနာပိုင်းမှာမနက်ဖြန်မှာထပ်ပြောပြမိတဲ့နော်ဒါမှကိုဘဝကိုရှောက်တဲ့အခါမှာစေတနာဘယ်လိုထားတတ်တယ်ဆိုတာသိပါလိမ့်မယ်ကဲတရားမလို့ဒီနေ့ညီကုန်းချက်ရရင်အခုဆွေးနွေးကြတာကတော့ကမ္မတက္ကတာတမ္မာဒိဋ္ဌိပါကောင်းတာလုပ်ခြင်းဆိုးတာလုပ်ခြင်းဆိုတာကံစွမ်းအားတွေထွက်ပါတယ်အဲ့ဒီကံစွမ်းအားတွေကမိမိမှာဝိုင်းရံနေပြီးတော့စွမ်းအားဖြစ်တဲ့ဆိုးကြိုးလဲပေးလိမ့်မယ်ကောင်းကြိုးလဲပေးလိမ့်မယ်ဆိုတာကိုနှလုံးသွင်းတတ်ရင်ကမ္မတက္ကတာတမ္မာဒိဋ္ဌိဖြစ်ပါတယ်လို့တင်ပြရင်ဒုတိယတဏှာကြီးဆွေးနွေးမှုကိုရန်နာကြပါစို့ခင်ဗျာ